အားလုံးပဲမင်္ဂလာပါ YK Cooking Blog Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အရသာချစ်ချင်းငငယ်ဆက်ဆက်လေးနဲ့စားလို့ကောင်းမယ်ငနီတူရခိုင်တုပ်လေးကိုထုတ်ပြပေးမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တုပ်ထဲကိုထည့်ဖို့အတွက်ချစ်သွန်ဒီအလုံးကြီးနှလုံးလောက်ကိုခပ်ဖဖလေးလီထားပေးရပါမယ်ပြီးရင်ငရုတ်သီးသိန်းလေး9000လောက်ကိုလည်းခက်သေးသေးလေးလီထားပေးပါမယ်ဒီနေရာမှာကိုကဆက်ချိုက်တယ်ဆိုရင်တော့ငရုတ်သီးပို့ထည့်လို့ရပါတယ်ငရုတ်သီးသိန်းလေးလည်းလီပြီးတော့ပြီဆိုတော့ငနီတူကြောက်စားခိုင်းပါမယ်ငနီတူကြောက်လေးတွေကိုခေါင်းလေးတွေချိုးပါမယ်ခေါင်းချိုးထားတဲ့ငနီတူကြောက်လေးတွေကိုတန်းစင်တော့အောင်ရေလေးထည့်ပြီးတော့စီးပေးပါမယ်ငနီတူကြောက်လေးတွေကဖုံလေးတဲလေးတွေနှင်းငယ်ပါတာကြောင့်ရေလေးစီးဖို့လိုအပ်ပါတယ်ရေစီးတဲ့နာဗီတာငနီတူကြောက်လေးတွေကိုစကားလေးနဲ့ဆယ်ပြီးတော့အနှင်းငယ်ချောက်သွားအောင်လေးသက်လက်ခံထားပေးရပါမယ်ပြီးရင်တုတ်တော့ဖို့အတွက်မြင်ငပီလေးအနှင်းငယ်လောက်ကိုထည့်ပြီးတော့မိကင်ပါမယ်ခုလိုမြင်ငပီအစိုးရလေးတွေခြောက်သွားသည့်အထီကိုกินပေးရပါမယ်အတုတ်တော့ဖို့အတွက်မြင်ငပီလေးနဲ့စင်းနေဖြစ်သွားပြီဆိုတော့ခုနကလေးသက်လက်ခံထားတဲ့ငနီတူကြောက်လေးကိုထည့်ပြီးလောပါမယ်ငနီတူကြောက်လေးတွေကိုလောတဲ့နေရာမှာမီးရင်ပြင်းစရာမလိုပါဘူးမီးအေးလေးနဲ့ပဲငနီတူကြောက်လေးတွေခြောက်သွားသည့်အထီကိုစိတ်ရှိရှိနဲ့လောပေးရပါမယ်ခုလိုလောထားတဲ့ငနီတူကြောက်လေးခြောက်လာပြီးအနံလေးမွေးလာပြီးဆိုရင်တော့ရပါပြီဘုံလုံးနဲ့စင်နေဖြစ်ပြီးဆိုတော့တုပ်စားတုပ်ပါမယ်ဘုံနဲ့ကိုခုနကလောထားတဲ့ငနီတူကြောက်လေးတွေထည့်ပါမယ်အစင်းနေထားတဲ့ချက်သွန်နဲ့ငရုတ်သီးစိမ်းလေးတွေကိုလည်းထည့်ပါမယ်ပြီးရင်ခုနကမီးကင်ထားတဲ့မြင်ငပီလေးတွေကိုလည်းထည့်ပါမယ်အရသာအတွက်ချုံမုံနှင်းငယ်ထည့်ပါမယ်ပြီးရင်တမယာတီတစ်လုံးလောက်ကိုညှစ်ထည့်ပေးပါမယ်ကိုကအရသာချင်းချင်းလေးကြိုက်တယ်ဆိုရင်တော့တမယာတီတစ်လုံးထပ်ပို့ထည့်ပေးပါအရသာအလုံးလေးထည့်ပြီးသွားပြီဆိုတော့ခုနကထည့်ထားတဲ့ငပီလေးနဲ့နှက်ဆက်သွားသည့်အထိတေချာလေးနေပေးပါမယ်အရသာလေးမြည်ကြီးလို့အဆင်ပြေပြီဆိုရင်တော့ရပါပြီဒီလိုဆိုရင်တော့ရတာချင်းငငယ်ဆက်ဆက်လေးနဲ့စားကောင်းနေစေမယ်ငနီတူရခိုင်တုပ်လေးကတော့အဆင်သင့်ဖြစ်ပါပြီကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအဆုံးထိကြည့်ရှုအားပေးကြတဲ့တယောက်ချင်းဒီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ဒီလိုလေးကိုရွေးရှင်းနေချက်နေဗီဒီယိုလေးတွေကိုအမြဲတင်ဆက်ပေးတော့မှာမို့လို့ကျွန်တော်ရဲ့ YK Cooking Blog Channel လေးကို like and subscribe လုပ်သွားပေးဖို့လည်းမမေ့ပါနဲ့နော်